အမေရိကန်သမ္မတကလေအဲ့ဘုံမှုမင်းအောင်ဖမ်းပေးလိုက်မယ်သိလားအဲ့သူ့မိမထမင်းသားချော်ပေးလိုက်သိလားနင်တို့ကလေအဲ့အစ်စ်မရှိရတော့လေသိလားအဲ့ဒါထမင်းသွားချော်နေလိုက်နော်မဆွေများလုံးမင်္ဂလာပါကျွန်တော်ခုခေါ်မှာတော့တလားလိုင်ဝင်းနဲ့ညီပိတ်တွေကိုတဲစော်တာနဲ့အမတယောက်ပြောရတယ်ငါတောင်းကြည့်အောင်ခင်ဗျအဲ့နင်တို့အိုင်ဆောင်ပြိုင်းနေလေတမျိုးသိလားနော်အိုင်ဆောင်ပြိုင်းနေရတမျိုးနော်ဟိုလှိုင်ဝင်းဆိုတဲ့အိုင်ဆောင်ပြိုင်းဘာပြောနေထင်တော့ကိုအဖမ်းမခံရအောင်အရင်နေစမ်းပါနော်ဘိုးချုပ်မှုမင်းအောင်လိုင်ဖမ်းစီခြင်းမနေနဲ့နော်သိလားကိုဘာသာကိုအဖမ်းမခံရအောင်ခလုံးမထိစူးမညစ်အောင်အရင်နေသူများကိုအဖမ်းခံစီခြင်းမနေနဲ့သိလားနော်စိတ်ကူးလည်းရင်မနေပါနဲ့နော်အဖမ်းခံရဖို့တော့အဝေးကြီးနော်သိလားအဝေးကြီးနော်လူတွေကနော်ဖြစ်ရှင်းပြက်ရှင်းဆိုတာလေအတိတ်ကံနဲ့ဆိုင်နေသိလားနော်အတိတ်ကအကုသိုလ်တွေလုပ်ခဲ့တာများလို့ရှိရင်နော်အကုသိုလ်ကအကျိုးပေးရနော်အတိတ်ကကုသိုလ်ကံတွေလုပ်ခဲ့တာများလို့ရှိရင်လည်းနော်ကောင်းမှုကံတွေပဲအကျိုးပေးရသိလားနော်ဘုံမှုရအတိတ်ကံကောင်းတယ်သိလားအတိတ်ကံကောင်းတယ်နင်တို့ပြေးရတဲ့ကောင်းတွေမဟုတ်ဘူးသိလားနော်နင်တို့ပြေးရမဲ့ကောင်းတွေမဟုတ်ဘူးနော်သူအတိတ်ကံကောင်းတယ်နော်ဒါကြောင့်မလို့ပလင်ပေါ်မှာထိုင်ပြီးတော့နော်ဘယင်လိုတခင်လိုနော်နေရတာတိုင်းပြည်ကာကွယ်စောင့်ရှောက်နေတဲ့ဘယင်တခင်ဖြစ်တာနင်တို့ပြောပြီးတော့ပြေးရတဲ့ကောင်းတွေမဟုတ်ဘူးသိလားပြောပြေးကောင်းတွေမဟုတ်ဘူးနော်သိလားလာဖမ်းစီခြင်းမနေနဲ့သိလားစုတောင်းနော်အဲ့လောကတိုင်ချင်းမှာလည်းဖင်မူးကောင်းထောင်ပြီးတာစုတောင်းနော်ပြီးလို့ရှိရင်ကိုနော်ကိုအဖမ်းမခံရအောင်လဲစုတောင်းနော်သိလားဟိုပြီးလို့ရှိရင်ဒီလောက်ကြီးဟိုဗင်နီဇွဲလားသမ္မတကိုနော်အမေရိကန်ဖမ်းသွားတာကိုလေအားရဝမ်းတာနဲ့လေသိလားဒီလောက်ကြီးဟိုလူမြင်မကောင်းလုပ်နေတာနော်သွားနေပါလားအဲ့ဗင်နီဇွဲလားနိုင်ငံမှာသွားနေပါလားဘာလို့မြန်မာနိုင်ငံအကြောင်းတွေအရင်မရအဖတ်မရပြောနေတာမပြောနေတဲ့အဲ့ဗင်နီဇွဲလားမှာသွားနေနော်ဒါမှမဟုတ်လို့ရင်ဟိုအမေရိကန်သမ္မတနော်အမေရိကန်သမ္မတလေအဖမ်းဆီးရန်တော်တယ်လေသိလားဒီအဲ့မှာအမေရိကန်ဗိုလ်ချုပ်မှုမင်းအောင်လာဖမ်းပေးပါနော်ကျွန်တော်တို့နော်သမ္မတကြီးမိမရဲ့နော်သမ္မတကြီးမိမထမင်းလျှော့ပေးပါမယ်ဆိုပြီးတော့လေအဲ့မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်မိမထမင်းသွားလျှော့ရေးအဲ့နင်တို့ဗိုလ်ချုပ်မှုမင်းအောင်လာဖမ်းပေးလိမ့်မယ်သိလားအဲ့မှာလေကပေကဘာထိသွားလျှော့ပေးနေလားအဲ့မှာလေတို့အဲ့အမေရိကန်သမ္မတကလေအဲ့ဗိုလ်ချုပ်မှုမင်းအောင်လာဖမ်းပေးလိမ့်မယ်သိလားအဲ့သူ့မိမထမင်းသာလျှော့ပေးလိုက်သိလားနင်တို့ကလေအဲ့အစ်စ်မရှိရတော့လေသိလားအဲ့မှာထမင်းသွားလျှော့နေလိုက်နော်သိလားပြီးတော့သူများလေမကောင်းတာတွေကြီးပြောနေတယ်သိလားနော်ပူချုံဝင်းမရလာလေသူများမကောင်းတာလည်းမပြောဘူးကောင်းတာလည်းမပြောဘူးသိလားသူလုံးဆရာရှိရပဲလုံနေတယ်နင်တို့အားရနာမဟုတ်ဘူးသိလားနော်ဟိုတစိတ်ရှိလေလာဖမသိနဲ့နော်လုံနေတယ်သိလားအတိတ်ကံနဲ့ဆိုင်တယ်သိလားနော်အတိတ်ကံနဲ့ဆိုင်တယ်အတိတ်ကကောင်းတာတွေဒီလုပ်ခဲ့လို့ပတ်လည်ပေါ်မှာထိုင်ရတာနင်တို့ကအတိတ်မှာမကောင်းတာတွေဒီလုပ်ခဲ့လို့ထွက်ပြေးရတာအများနိုင်ငံမှာခိုကတ်နေရတာလာရှင်းနေနဲ့